ဒါကြီးတွေကိုရိုသိလေးစားမှမသိအောင်ဖြစ်လိုက်ပဲလို့ဆိုပြီးတော့ဘုရားရှင်ကိုတော်မြတ်ကအဲ့ဒီမှာအနာဂတ်ကိုကြိုဟောတဲ့နာမည်တေတံကတ္တပတိယောဂဟိတဝါပဋိဒိဋ္ဌိတိအဲ့ဒီလိုဒီလားကိုဝိနည်းကိုလေးမြန်ပြုတ်တဲ့ဆရာတော်ကြီးတွေရဲ့စကားဟာဘေးတတ်တဲ့အရာမရောက်တော့ဘူးတဲ့အာဘုန်းကြီးတို့ခေတ်ကနဲ့မတူဘူးဗျာဆရာတို့ခေတ်ကနဲ့မတူဘူးဗျာဆရာတို့ခေတ်နောက်ကြခဲ့ပြီဆရာတို့စကားတွေဒီနေရာမှာအရာမရောက်တော့ပါဘူးဗျာဆရာတို့ခေတ်ကနှုတ်ဆက်ပြီးနေတော့မူကြပါဗျာတပည့်တော်တို့ကြည့်ပြီးတော့ဆောင်ရပါမယ်ဗျာဆိုပြီးတော့အဲ့ဒီလိုမင်းပိုင်ဆိုးပိုင်းနဲ့ကျွမ်းကျင်သောမင်းပိုင်ဆိုးပိုင်းနဲ့ယဉ်နီသောသံဃာများရဲ့ကိုရောများရဲ့စကားဒီသာလေအောင်မြင်နိုင်မယ်တဲ့အဲ့ဒီလိုဗျာရှင်ကိုရောများကသီလနာပလဝနာကာလဝိယဘဝိတ္တိသီလနာအိမ်နောက်ရှိတဲ့ကြောက်ညာကြီးတွေဟာပလဝနာကာလဝိယရေဘောဘောလုံးဘောနေတဲ့ကဲ့သို့ဝိတ္တိဖြစ်ပေနိုင်မယ်လို့ဘဂဝါဘုန်းတော်ဆောင်းစုအောင်လန်းတို့ဖြစ်တော်မူသောဗျာရှင်ကိုရောများကအဝေါ်စားကောင်းစွာမဲ့တွေမိန်ကြားတော်မူလိုက်ပါပေတတိဆိုလိုက်ပါပရိသတ်ရေမိုက်သူပြောမှသဘောကျလောကဖြစ်တော်မှာကြီးလေးလှစွာကြောက်ရဟာရေမာပေါ်နေတာဒီအဲ့ဒါကအမေးနော်အဲ့ဒါကဘာလဲပဒရမင်းကြီးမေးတာမြတ်စွာဘုရားပြန်ပြည့်တယ်ဆိုကြည့်ပါမိုက်သူပြောမှသဘောကြလောကဖြစ်တော်မှာမိုက်သူပြောမှာသဘောကြလောကဖြစ်တော်မှာမိုက်သူပြောမှာသဘောကြလောကဖြစ်တော်မှာဆိုကြည့်ပါဒီတည်းရဲ့ဒီအိမ်မဲရဲ့အစီအလုံးဟာအလုံးနံပါတ်7နဲ့နံပါတ်3ပြောမယ်ဆိုရင်တပေါင်းနဲ့ပါပဲဒါပေမဲ့လို့ဟိုမှာမေတ္တာကပူတော်နေရေမြုပ်တယ်သတုံးကတောက်ပြကြီးတွေရေပေါ်တယ်အိမ်တစ်ခုပေါင်းပြောလို့ရှိရင်တော့ဖြင့်အတ္တမိကရာဇကာလီတရားမဆောင်သောမင်းများလက်ထက်လောကီလူသားအလုံးတို့သည်ဒီကိုချင်းတရားတွေပြကြတဲ့ခေတ်ကာလကိုရောက်မယ်ဆိုလို့ရှိရင်တတိရှိတဲ့လူမိုက်တွေအဲဒီလိုပုဂ္ဂိုလ်တွေသားနဲ့ရောရဲဆူရဲပေါ့လေအဲလိုပုဂ္ဂိုလ်တွေသားနဲ့ခြေတန်းကိုတက်လာလိုက်ပဲတဲ့အဲဒီပုဂ္ဂိုလ်တွေရဲ့စကားတွေသားနဲ့အောင်မြင်မဲ့ပညာရှိတို့ရဲ့စကားတွေကိုပဲဖယ်ထားပြီးတော့အာဒါဒီလိုလှုပ်တဲ့နဲ့ဒါဒီလိုလှုပ်တဲ့နဲ့အကြံဉာဏ်ပေးရင်လည်းပဲနမခံမှုလူပိုင်းပဲဖြစ်ဖြစ်တန်ခါပိုင်းပဲဖြစ်ဖြစ်အလုံးသင်ကျင်တဲ့ပုဂ္ဂိုလ်ကြီးတွေရဲ့စကားဟာအရာမရောက်တော့ပဲနဲ့ခက်ဆက်ဆက်မိလာတဲ့ပုဂ္ဂိုလ်တွေသာသနာတော်အဆက်ဆက်ကိုမိလာတဲ့ပုဂ္ဂိုလ်တွေသာတော်ကြီးတွေရဲ့စကားတွေဟာရာမရောက်တော့ပဲနဲ့အေးရောရဲဆိုရဲမင်းပိုင်ဆိုပိုင်းနဲ့ကျွမ်းဝင်တဲ့ပုဂ္ဂိုလ်တွေရဲ့စကားဒီသားနဲ့ခြေတန်းကိုရောက်မယ်ဆိုတာအဲ့ဒီပုဂ္ဂိုလ်တွေခြေတန်းတက်ပြီးတော့နေရာယူရမယ်ဆိုတာကိုကောသလမင်းကြီးကိုကြိုတင်တမိပြတဲ့အနေနဲ့အဲ့ဒီအိမ်မက်မက်ပါတယ်လို့ဒါကြောင့်မို့လို့ခွေးတို့ပြောတယ်ပြပါလိအိမ်မက်မက်ချင်းလေးမျိုးထဲမှာဒီအိမ်မက်ဟာနမိပြတဲ့အနေနဲ့မက်တဲ့အိမ်မက်ပြေးတတ်ရဲ့အပြရတဲ့အနေနဲ့လေအေးနမိတ်ပြတဲ့အနေနဲ့မက်တဲ့အိမ်မက်ဖြစ်ပါတယ်ရရှိကိုယ်တော်များကလည်းပဲဒီမှာသေသနာတော်ဆောင်ပြီးတော့ခေါ်ပါတယ်ဒါဟာယခုကမှဖြစ်သေးပါဘူးတဲ့နောက်အနာဂတ်ကာလမှာဖြစ်မယ်လို့ရရှိကိုယ်တော်များသည်အနာဂတ်ကိုကြိုဟောတာပါဘာကိုကြိုဟောတာလဲအေးဘယ်နေ့ဘယ်ရက်ဘယ်ချိန်ဘယ်ကာလဘယ်တိုင်းပြီးမှဘယ်လူမျိုးမှဖြစ်မယ်ဆိုတာတော့အတိအကျမပါဘူးပရိသတ်ဟုတ်လားအဲ့တော့ဘုရားရှင်အလုံးသဗ္ဗပါဏိနံခတိညာစွာသတ္တဝါတို့ရဲ့အကျိုးငါးပါးလေးဘုရားရှင်ကိုရမြတ်ကြီးဟောသွားတာဖြစ်ခြင်းကြောင့်ဩဒီအိမ်မက်32ခုနဲ့33ခုဟာလည်းပဲပိဋိဒုပိတာဘောင်းတော်ဘောင်းတို့ကိုကောင်းတဲ့ကိုယ့်အဖို့ထဲအိုးနောက်တဲ့ကိုယ်ထဲပြီးတော့တိုက်ဒီအိမ်မက်တွေမှန်မှန်မှန်ဆိုတာကတော့အဲ့ဒါကိုယ့်အဖို့ဆုံးများခြင်းချပြီးတော့ဒီအိမ်မက်တွေမှန်ရင်လည်းပဲဘုရားကိုကြည်ညိုလို့ဘုသူကြည်ညိုအောင်
သဗ္ဗညုဏဉာဏ်ကြီးဖြင့်လေးတခြင်းနဲ့ကမ္ဘာတသိပါရမီတော်ဖြည့်ပြီးမှရလာတဲ့သဗ္ဗညုဏဉာဏ်တော်ကြီးဖြင့်ဖြည့်ပြီးတော့အနာကကာလကိုကြိုပြီးတော့မဟုတ်ဘူးလားပြည်သားကြီးအေးဘုန်းကြီးတို့ဘုရားစီဘယ်လောက်ကြည့်အောင်မြင်တော့ဆိုလို့ရှိရင်လေဟိုးနောက်ပွင့်တော်မူမဲ့အရိမတေယဘုရားကြည့်အောင်မြင်တယ်အဲ့ဒီဘုရားအရိမတေယမြတ်စွာဘုရားသည်ဒါဘုန်းကြီးတို့စံပြီးတော့ပြောပြတာဘုန်းကြီးတို့ဘုရားကိုစင်ညိုဖို့လို့ဒီဒီအနာကတည်းကဟိုးနောက်ပွင့်မဲ့ဒီဂေါရမဘုရားပြည့်ရင်ပွင့်မဲ့ဘုရားကအရိမတေယမြတ်စွာဘုရားအရိမတေယမြတ်စွာဘုရားကလူတွေသက်တမ်းပြေးတိုက်တပိန်းသားမှပွင့်တယ်အရိမတေယမြတ်စွာဘုရားလူတွေတက်တန်းဘလောက်မှပွင့်ပါလေ။အေးတသိန်းတန်းမှပွင့်မဲ့ဘုရားတဲ့။ဟုတ်တသိန်းတန်းဖြစ်အောင်ဘုရားကတခါတော့လူတွေတက်တန်းတသိန်းဖြစ်အောင်သဗ္ဗညုဏဉာဏ်ကိုဖြည့်ပြီးတော့တခါတော့ခေါ်တယ်။ဒါကြောင့်မြတ်စွာဘုရားရဲ့သဗ္ဗညုဏဉာဏ်ဆိုတာမမြင်နိုင်သောအရာဆိုတာဘာမှမရှိဘူး။ရှေ့ကိုလည်းမြင်နိုင်တယ်နောက်ကိုလည်းမြင်နိုင်တယ်။အခုမြတ်စွာဘုရားကဟောနေတာကပြေးတိုက်ဖြစ်ပြီးသားတွေကိုဟောနေတာမဟုတ်ဘူးဖြစ်မဲ့ဟာတွေကိုဟောနေတာဘာတွေကိုဟောနေတာလဲလောကကြီးမှာဘာတွေဖြစ်လာလိမ့်မယ်ဆိုတာကိုမြတ်စွာဘုရားကဒါကြိုပြီးတော့ဟောနေတာကြွတင်ဟောကိန်းထုတ်နေတာဟုတ်လားမြေတိုက်အေးကြွတင်ဟောကိန်းထုတ်နေတာတွေကမှန်တဲ့ဟာတွေလည်းမှန်ခဲ့ပြီးမှန်နေတာတွေလည်းမှန်နေတယ်နောက်ကိုမှန်အုပ်မဲ့ဟာတွေလည်းအများကြီးရှိသေးတယ်ဟုတ်တယ်မဟုတ်လားအဲအဲ့ဒါကြောင့်မို့လို့တရားကျင့်ခင်စိတ်ကောင်းဝင်တဲ့သူတော်စင်များအဲ့ဒါဘုန်းကြီးတို့ဘုရားကိုကြက်ကြက်ကြီးညိုဘုရားအကြောင်းသိရလေဘုရားဟောတဲ့ပါဠိတော်ဒီနာရလေတရားနာရလေဘုရားကြီးညိုဖို့ကောင်းလေဩတို့ဘုရားကရှင်းပြနောက်မြင်ဘုရားပဲကိုပွင့်တော်မူမဲ့အရိမတေယမြတ်စွာဘုရားကိုကြိုပြီးဒီမှာပြောခဲ့တဲ့အတ္တတရင်သားမှပွင့်မယ်အဲ့ဒီဘုရားတရင်သုံးမဲ့ပလင်ကဗရမယာပလင်ဗရမယာတွေစီထားတဲ့ပလင်မြတ်စွာဘုရားပွင့်တော်မူမဲ့ဗောဓိပင်ကဂန်းခေါ်ပင်ပရိသတ်ရေဘာဖြစ်လဲအေးကံတော်ပင်ကံတော်ပင်ဒါကြောင့်တချို့တချို့လေအခုအိမ်လေးမှာအဲ့ဒါကံတော်ပန်းလေးတွေထိုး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 ပြီးတော့ပိုးလေးနဲ့ထဲထဲထားတာဘုန်းကြီးကတွေ့တွေ့နေတယ်ဒါဘာလို့တားလဲမသိဘူးဆိုတော့ကံကောဆိုတော့အဲ့ဒါတချို့ကလည်းပဲကောက်တယ်ဗောဗျာကံကောင်းခြင်းလို့ကံကောဆိုတဲ့အချိန်ဒီလိုကောက်ကြတယ်ဘယ်လိုပဲကောက်ကောက်လို့ဘုန်းကြီးတို့ကတော့နားလည်လိုက်တာကအာယုံသူလိုက်တာကကံကောဆိုတာနောက်ပွင့်တော်မူမဲ့အရိမတေယမြတ်စွာဘုရားပွင့်တော်မူမဲ့ဗောဓိပင်ဟာကံကောပင်တဲ့ပါပင်တဲ့လေအေးသတ္တံလူတွေရဲ့သတ္တံသတိတမ်းမှာပွင့်မှာအဲ့ဒီမြတ်စွာဘုရားပွင့်ပြီးရင်ပြေးတိုက်သာသနာမထမ်းခဲ့ဘူးဘာဖြစ်လို့လဲသတ္တံရှည်တော်မူသောဘုရားတို့ဟာသာသနာမထမ်းခဲ့ဘူးကျွတ်တင်ကျွတ်တိုက်သောဝိနည်းအတ္တဝါအလုံးကိုဓမ္မနဲ့ပေါ်သွားတာအေးကံမကောင်းရင်တော့ကြံခဲ့တော့ပဲအဲ့ဘုန်းကြီးတို့ကဒီနေရာလေးကြုံလို့ဘုန်းကြီးတို့ပြောခဲ့ပြတယ်ဘုန်းကြီးတို့ကဘုရားနဲ့ဆူချာလူလာဖြစ်တာဟုတ်တယ်မလားအဲ့တော့တို့ပါရမီဖြည့်သွားဖို့ပဲရည်ကြီးတယ်ဘာဖြည့်သွားဖို့ရည်ကြီးတယ်ပါရမီပြည့်တဲ့ပုဂ္ဂိုလ်ဟာဘုရားသားရဲ့အဲ့ဒီအရင်မတရားများစွာဘုရားတရားလေးတပုဒ္ဒကတာဟောလိုက်တာနဲ့ဘုန်းကြီးတို့အဲ့ဒါကြွတန်းဝင်ပြီးတော့ပါသွားမယ်လို့ဒါကြောင့်ဒါနပါရမီပြည့်အောင်ဖြည့်သီလပါရမီပြည့်အောင်ဖြည့်ဝိပဿနာဘာဝနာကုသိုလ်ကောင်းမှုရအောင်ကြိုးစားပွားများအထောက်အထားနေနေရရများများရရကြိုးစားသွားပါရမီပြည့်ရင်နောက်ပွင့်တော်မူမဲ့ဘုရားနဲ့တွေ့လိုက်တာနဲ့ဂါထာလေးတစ်ပုဒ်နာလိုက်တာနဲ့ဒေသနာတော်အဆုံးမှသောတာပတိမဉ္ဇဉ်ပူဇာရနိုင်တဲ့တက္ကရာဂမိမဉ္ဇဉ်ပူဇာရနိုင်တဲ့အနာဂမိမဉ္ဇဉ်ပူဇာရနိုင်တဲ့အရဟတမေအရဟတပူဇာကိုလည်းရနိုင်တဲ့အဲ့ဒီရိမတေယမြတ်စွာဘုရားပြိဋိဘံစံပြီးရင်မေတ္တာသာသနာမထားခဲ့ဘူးတဲ့အခုဂေါရမမြတ်စွာဘုရားကတော့တတ္တံယာရမ်းမှပွင့်တဲ့ဘုရားမို့လို့သာသနာထားခဲ့တယ်လားမထားခဲ့ဘူးလားထားခဲ့လို့တို့ကသာသနာနဲ့လာတွေ့နေရတာဟုတ်တယ်မို့လားအရိမတေယမြတ်စွာဘုရားသာသနာတော်ဒီဘုရားတို့ပြည့်တိုင်းအသက်တပိန်းတန်းမှပွင့်မှဖြစ်တဲ့အတွက်ကြောင့်မို့လို့သာသနာအရှိကြီးမထားခဲ့ဘူးတဲ့ရှိတဲ့သာသနာကလည်းမြန်မြန်ကုန်မယ်မြန်မြန်ကွဲမယ်အဲ့လိုကြွားသွားပြီဆိုရင်ဟောဒီကဘာကြီးမှဘုရားဆိုတာတဆူမှမပွင့်တော့ဘူးသုံညကဘာတဲ့ဘာကဘာလဲလေသုံညဆိုတာဘာမှမရှိဘူးသုံညဆိုတာဘာရှိလဲဘာမှမရှိတော့ကဘာကြီးမှခွေးတို့လူလာဖြစ်ရရင်ဘာမှမသိရတော့ဘူးကုသမလည်းမသိတော့ဘူးအကုသမလည်းမသိတော့ဘူးအမေမလည်းမသိတော့ဘူးဘေမလည်းမသိတော့ဘူးအမမလည်းမသိတော့ဘူးနမမလည်းမသိတော့ဘူးအဲ့ဒီလိုတွေဖြစ်ကုန်မှာအဲ့တော့ဘာနဲ့တူဘာနဲ့တူဘာနဲ့တူကားမလို့ဆိုလို့တိရိစ္ဆာန်လောကလို့ဖြစ်သွားတယ်တိရိစ္ဆာန်မှာပြည့်တတ်ရင်အမေလည်းပြန်ကြိုက်တာပဲကြိုက်သလားမကြိုက်ဘူးလားเอออมีแล้วเปลี่ยนไก่ตาไปอสานะปัสสะเลือดอมีแล้วเปลี่ยนไก่ตาไปตริษณโลกโลกขึ้นซ้อนไปเตลุโลกนี้ห่าไอ้นี่တော့ဘုန်းကြီးတို့
ပြောချင်တာကတော့မြန်မြန်ကြိုးစားလို့ပဲပရိသတ်ကြီးဒီဖေယားနဲ့မမီလို့ကျွတ်တန်းဝင်မသွားတာတော့မှဒီဖေယားသာသနာတော်ကြီးနဲ့တွေ့တော့မှအဲ့ဒါဆွမ်းနိုင်တဲ့ကုသိုလ်ကောင်းမှုတရားတွေကြိုးစားနောက်ဖေယားသာသနာကလည်းသပိန်းသားမှာပေါ်မှာဖြစ်တဲ့အတွက်ကြောင့်မို့သာသနာကလည်းအခြေကြီးရှိမှာမဟုတ်ဘူးအဲ့ဒါဟိုဖေယားမိရအောင်ပေါ်ပရိသတ်ကြီးဟုတ်လားဒီဖေယားသာသနာမှာတခါတည်းကျွတ်တန်းဝင်သွားရင်တော့ကောင်းဆုံးပေါ့မဝင်နိုင်ဘူးဆိုလို့ရှိရင်လည်းဟိုဖေယားကိုမိရအောင်လို့ဘုရားတို့ပြေးတယ်ခုတည်းကနေပြီးတော့အဲ့ဒါပါရမီကုသိုလ်ဓူတွေပါရမီကုသိုလ်တွေကိုစွတ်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 သွားပါလို့နိုင်တဲ့ပါရမီတော့ဖြည့်သွားပါလို့ဘုရားတို့ကတိုက်တွန်းပါတယ်ဟုတ်ပြီလားအဲ့တော့ခေဆိုးအခါဆိုးကြီးထဲမှာဘုရားတို့လူမဖြစ်ကြဖို့ပဲအရေးကြီးတယ်ပြေးတယ်ခေကောင်းခါကောင်းကြီးထဲမှာလူဖြစ်မှစိတ်ဓာတ်တွေလည်းကောင်းတယ်ဟုတ်တယ်မလားရုပ်ဆင်းအင်္ဂါတွေလည်းကောင်းတယ်အဲ့တော့ဘုန်းကြီးတို့သကဝတိသုတ်တံမှာမနေ့ကတည်းကဘုန်းကြီးတို့အဲ့ဒါဟိုစာကြည့်ဒီစာကြည့်နေသကဝတိသုတ်တံသွားတွေ့တော့သကဝတိသုတ်တံမှာနောက်ဘုန်းကြီးတို့ဒီသကဝတိသုတ်တံမှာလေလူသားတွေဟာတဲ့နောင်ကိုပြေးသားရဲ့အနှစ်တရာနေတလက်မှအရပ်ပုမယ်တဲ့အနှစ်တရာနေရင်တလက်မှအရပ်ပုသွားလိမ့်မယ်အဲ့ဒါဘုန်းကြီးကထိုင်စဉ်းစားကြည့်တယ်ကိုယ်တော့ကရှစ်ခစ်လူကြီးတွေအခုရှေးအောင်သုတေသနာကနေသူ့ပေါ်လာတော့အိမ်ဒီခြံတွေထဲမှာသူ့ပေါ်လို့ရလို့ရှေးအောင်သုတေသနာကိုသွားပို့တဲ့လက်စွပ်တို့ဆွဲချိုးတို့လက်ကောက်တို့ကိုခြိအေးတိုင်းလက်စွပ်ကြီးတို့အကြီးကြီးတွေလက်စွပ်ကြီးတွေဆိုဘာဖြစ်လဲဒါဖြင့်အဲ့ဒီလက်စွပ်ကိုဝတ်သွားတဲ့ရှေးကလူကြီးတွေကအရာပေါင်းထောင်ထောင်ပေါင်းပေါင်းနဲ့ခက်ခက်ညာညာနဲ့လက်ကြီးချွေကြီးပုပ်ပို့တွေဆက်လိုက်တယ်ဟုတ်တယ်မဟုတ်လားအခုအဲ့ဒီလက်စွပ်ကိုဘုန်းကြီးတို့ဆွကြည့်လို့ချင်းချောင်းနေတယ်လက်2000လောက်ပူထည့်ရမှာမသိဘူးအဲ့ဒီလိုဖြစ်နေတယ်ဘုန်းကြီးတို့သတင်းစာတွေပါတယ်မှာလည်းတွေ့တယ်ကြောင်းသိစီးတွေပါတယ်ကြည့်တဲ့ကောင်လက်စုပ်ကြည့်ပြီးကအကြီးကြီးတွေပဲအဲ့တော့ရှစ်ခစ်ကအဲ့ဒီသက္ကဝတိသုံးပါလေသွားတွေ့တာကအနှစ်တရာနေလူတွေရဲ့အရဟံတစ်လက်မှကြပါလိမ့်မယ်တဲ့ဆိုတော့အိုးစနစ်တန်းကြလို့ရှိရင်စဉ်းစားကြည့်ရင်ပြည်သားရဲ့လူတွေအရဟံပုပ်ပုလေးတွေဖြစ်နေတယ်ပုပ်ပုသေးသေးလေးတွေဖြစ်နေတယ်အဲ့ဒီလိုလူတွေအရပုပ်ပုသေးသေးဘာဖြစ်လို့ဖြစ်လာတာတော့ဘာဖြစ်လို့လူတွေအရတစ်လက်မှရောသွားတာတော့ဆိုတော့အစာအာဟာရကြောင့်လေဘာကြောင့်လဲအစာကျန်းတွေကိုစားရလိမ့်မယ်တဲ့အစာကျန်းတွေကိုစားတော့ကြောင့်မလို့ကိုယ်လည်းကျန်းနေတယ်စိတ်လည်းကျန်းနေတယ်ဟောသက္ကဝတိသုံးပါအစာနုနုကိုစားတဲ့ပုပ်ပုတွေဟာကိုယ်အင်္ဂါအသားရည်နုတယ်သူကဘုရားတို့အဲ့ဒါအခုဒီမြန်မာနိုင်ငံမှာရှိပါတဲ့ထင်ရှားသွားတာအကုန်လုံးဆရာတော်ဆိုတာကြားဖို့တယ်မဟုတ်လားအဲ့ဒီဆိုတော်ကြီးကဘုရားတို့ပြည်သားကြီးတသက်လုံးပေါ့လေသူတသက်လုံးဆိုရင်မဲလို့သူဒိဋ္ဌံနဲ့သင်္ကန်းစားပြီးတော့သတိပဲဖုံးမိတယ်တဲ့ဘာပဲဖုံးမိလဲသတိဆိုတာဗာတိပဲကြည့်ငပြောသည့်ကံကြီးလေနုနုနေနေပဲဟုတ်တယ်မဟုတ်လားတန်သည့်ကံကြီးလေနုနုနေနေပဲအဲ့ဒါအသားကြီးနုတယ်ဒါဘုန်းကြီးကဥပမာပေးတာပါအသာနုရင်အသားကြီးနုတယ်အသာနုရင်အစာကျမ်းရင်အသားရည်ကျမ်းတယ်အဲ့တော့သားရည်ကျမ်းတော့ဗာပြစ်လာတော့ဆိုတော့အင်္ဂယုတ်ကကျမ်းလာတော့စိတ်တွေပါကျမ်းလာလို့ဖြစ်တာစိတ်တွေကျမ်းတော့သာမဖြစ်မဲအခုမဖြစ်မဲအထမဲကလုံးလုံးကကိုက်မောက်ကဒီလိုတူဖြစ်တာလေအဲ့ဒီတော့နောက်ဘာတွေပေါ်လာမလဲအဲ့ဒီလိုလောဘတွေကြီးဒေါသတွေကြီးရည်လိုကြီးဘောကန္တရကဒုဗိဒံကန္တရကဟာအဲ့ဒီကိုကတ်တည်းကတစ်ခါဝင်လာနှောက်ကျင်လာဆိုင်လာလူတွေအဲ့ဒီမှာတက္ကရာတယောက်နဲ့တယောက်နဲ့တရားပြချာအဲ့ဒါတွေဖြစ်လာကြလိမ့်မယ်ဆိုပြီးတော့သက္ကဝတိသုံးပါလည်းပဲမြတ်စွာဘုရားရှင်ကိုရောင်မြတ်ကကြိုပြီးတော့ဟောပါတဲ့ဒါတာဝတ္တယူကင်းသူဘိက္ခဝေမနုဿေသူဒါတာဝတ္တယူကင်းသူဘိက္ခဝေမနုဿေသူဘိက္ခဝေရသောမြတ်ဟောချင်တတ်သောဒါတာဝတ္တယူကင်းသူစနစ်တန်းကိုရောက်ကုန်လာသောမနုဿေသူလူတို့မှာစနစ်တန်းရောက်လို့ရှိရင်ရှားပါမဲ့ကိုပစ္စည်းမြတ်စွာဘုရားတခါနဲ့ပြောထားတယ်ဟောတဏ္ဍာန်ရောက်လို့ရှိရင်အဲ့ဒီကွန်ပျူတာကြီးလုံးဝမရှိတော့ဘူးတဲ့ဒါသာဝန္တာယုခေသောဘိက္ခုယမနုံသိတုဣမာနိရတာနိအန္တရတာယိသံတိဒီအရသာ၅မျိုးကွယ်လိုက်လေတဲ့လုံးဝစနစ်တန်းကလူတွေအဲ့ဒီအရသာ၅မျိုးလုံးဝမသားရတော့ဘူးတဲ့သပ္ပိသောပတ်တဲ့နဝမိတံစီဦးတဲ့တေလံစီမတုပြားရေဖန္တိတံတင်လဲတဲ့ညာစနစ်တန်းကလူတွေဟာဘုန်းကြီးတို့ပြေးတိုင်းသောပတ်ဆိုတာကြောင်မကြဘူးတော့ဘယ်နှစ်တန်းရောက်တော့တပ်ပြီးသောပတ်တဲ့နဝတိတံခြီးဦးတဲ့တေလံခြီးတဲ့မတုပြားကြီးတဲ့ဖဏိတံတင်လဲတဲ့၅မျိုးပရိသတ်ဘယ်နှမျိုးလဲအဲ့ဒီ၅မျိုးကစနစ်တန်းကြိုက်လုံးဝကပ်သွားပြီစနစ်တန်းမှာအဲ့ဒီအရသာ၅မျိုးကိုစနစ်တန်းမှာသူမစားဘူးအဲ့ဒီ၅မျိုးကိုပြန်ကြည့်တဲ့ပရိသတ်တပ်ပြီးသောပတ်ဆိုတာလေအနုပဲသောပတ်ဆိုတာအကျဉ်းလားအနုလား
အစာအာဟာရတော့သောဘကအနုသာပဲဆိုသတ္တိသောဘနဝနိတံစီဥနဝနိတံစီဥတေလံစီမထုပြားရေဗဏိတံတင်နေတယ်အဲ့ဒီ၅မျိုးရဲ့အစာအာဟာရကအနုပစ္စည်းတွေဒါအဲ့ဒီလိုနုနေတဲ့အစာအာဟာရတွေကိုသနေတန်းရောက်တဲ့ပုဂ္ဂိုလ်တွေကလုံးဝကိုစားဖို့မရှိတော့ဘူးတဲ့အဲ့တော့ဒါကမြတ်စွာဘုရားကိုယ်တော်ရဲ့သက္ကဝတိတုံးမှာဟောတာအဲ့တော့ဒါတွေဘာဖြစ်လို့စားဖို့မရှိတန်တုံးဆိုလို့ရှိရင်ရှားလို့ပြေးတယ်ဘာဖြစ်လို့လဲအေးရှားပါလာတဲ့အတွက်ကြောင့်လို့ဘာဖြစ်လို့ရှားတာတုံးဆိုတော့စိုက်လို့ပြောလို့မရဘူးစီဆိုလို့ရှိရင်လည်းပဲဒီဘာတွေမဆွတ်တော့ဘူးပေါ့နေတာတော့မဆွတ်တော့ဘူးနှမ်းတော့မဆွတ်တော့ဘူးဘာဖြစ်လို့လို့ဆိုတော့မိုးလေဝသခေါင်လို့ဟောဘာဖြစ်လို့မိုးလေဝသခေါင်တော့အဲ့နဲ့တော့တိုင်သာပြည်သူရှင်လူအလုံးတရားပြက်လို့ဒါကြောင့်ဘုန်းကြီးတို့ရဲ့ဒေသနာတော်ကပြည့်တဲ့ယာတိဥဒ္ဓဆိုတာလေကိုချစ်တရားနဲ့ဆိုင်တယ်ญาติอุรุหะบาเน่ส่ายเลยအကုန်လုံးကိုပြောသွားတယ်မြတ်စွာဘုရားကယဟန်ရှင်လူပြည်သူအလုံးတဲ့အဲ့တော့ကိုချင်းတရားကောင်းနေတဲ့ပုဂ္ဂိုလ်တွေဟာကိုချင်းတရားပြည့်စုံနေတဲ့ပုဂ္ဂိုလ်တွေကကိုချင်းတရားပြည့်စုံတဲ့နိုင်ငံဟာပြည်သားရေဘေးစိုးရန်စိုးအန္တရာယ်စိုးကပ်စိုးမရှိမကြောက်ဘူးဒါဘုန်းကြီးတို့ဒီပြည်နိုင်ငံနေနဲ့သာလို့ရှိရင်ဘုန်းကြီးတို့မြန်မာနိုင်ငံဟာဘေးစိုးကပ်စိုးအန္တရာယ်စိုးကြောက်ရောက်တာအလုံးကိုရှားပါတယ်ပြည်သားဘာဖြစ်လို့တော့ဆိုတော့ကိုချင်းတရားနဲ့ပြေစုံနေသေးသောရှေ့ကသတော်ကောင်းကြီးများသာသနာတော်မှာလည်းပဲကိုချင်းတရားသီလသမာဓိပညာသိက္ခာနဲ့ပြေစုံနေတော့ဆရာတော်တန်ခါတော်ကြီးများရောဒီလိုမျိုးမောက်ခဲ့မှာဘုရားတို့ပြေးတတ်ရင်ရှိသေးတယ်ရှိသလားမရှိဘူးလားအေးတော်တဲ့တောင်ထဲမှာတရားအထုံးနေတဲ့ဗောဓိမင်းသတော်ကြီးတို့လိုအဲ့ဒီလိုယဟန္တာတမန်ထင်ရှားတဲ့သတော်ကြီးတွေတော့အောက်နေနေတဲ့သတော်ကြီးတွေရှိနေသေးတဲ့အတွက်ကြောင့်မို့လို့အဲ့ဒီလိုကိုချင်းတရားကောင်းသောမျိုးသားများမျိုးသမီးများအဲ့လိုဆရာတော်သံဃာတော်ကြီးတွေရှိနေသေးတဲ့အတွက်ကြောင့်လို့ဘုန်းကြီးတို့တိုင်းပြည်ကသိုးသိုးဝါးဝါးဘာမှခုချိန်ကြီးဇာတိဥဒ္ဓဘေးတံမဖြစ်သေးပဲနဲ့တိုင်းပြည်ကငြိမ်သက်နေတယ်အေးချမ်းနေတယ်ဆိုတာကတော့ဘေးသက်ရေအဲ့ဒါယရနာ၃ပါးရဲ့ကျေးဇူးပဲလို့ဗာကျေးဇူးပဲလေအေးအဲ့ဒီယရနာ၃ပါးရဲ့ကျေးဇူးပဲအဲ့ဒီယရနာ၃ပါးရဲ့အဆုံးအမကိုကောင်းစွာရကြတဲ့ပုဂ္ဂိုလ်တွေကကိုချင်းတရားတွေကောင်းကြပါလေကိုချင်းတရားကောင်းနေသေးရင်တော့ဖြစ်အဲ့ဒါတိုင်းပြည်ရဲ့အခြေအနေကအစ်ချမ်းနေအောင်ပဲကိုရှင်တရားပြက်နေတဲ့တိုင်းပြည်ဒီမှာကတော့ပြည်သားကြီးစမတေသူပြောခဏခဏဘုံလေးလာချခဏခဏတိုက်ခံရတယ်ဟာတခါတဲ့ကမ္ဘာသတင်းတွေနားထောင်ကြည့်လို့ရှိရင်အများကြီးပဲအဲ့လိုရှိသေးတော့ဘုန်းကြီးတို့ပြောကျင်တာကဘယ်ကထွက်သွားတာတော့ဆိုလို့ရှိရင်မြတ်စွာဘုရားသည်တပည့်ညွတ်ညံတော်ကြီးဖြင့်နောက်အနာဂတ်ကိုဘာရင်စစ်လာမယ်ဆိုတာကြွတင်ပြီးတော့ဟောကိန်းထုတ်ခဲ့တာလားမထုတ်ခဲ့ဘူးလားအေးမြတ်စွာဘုရားဟောကိန်းထုတ်ခဲ့တဲ့အတိုင်းဖြစ်တဲ့နေရာတွေမှာဖြစ်နေပါပြီဖြစ်တဲ့တိုင်းပြည်တွေမှာလည်းဖြစ်နေပါပြီလို့အဲ့ဒါကိုယ့်ဟာကိုယ်ပဲကိုညာလင်းနဲ့ကိုချင်းချင်းကြည့်ပြီးတော့တို့ဘုရားသည်အလွန်ကြည်ညိုဖို့ကောင်းတဲ့ဘုရားပဲဒီတပည့်ညွတ်ညံကြီးကိုရဖို့လို့လေးသိချင်းနဲ့ကမ္ဘာတသိအသွေးသားတွေသားတွေသမီးတွေဆွတ်လို့ပြီးတော့မှရခဲ့ရတယ်ဒီညံကြီးရလို့တို့ကိုခေါ်ခဲ့လို့တို့ကနေတသက်ဒီဥစ္စာတွေကိုဘုရားကနေတသက်တရားကနေတသက်တန်ခါတော်ကနေတသက်ပြန်ပြောပြလို့တို့သိရတယ်ဟဲ့ဆိုပြီးတော့အဲ့ဒါဘုရားသားရေဘုရားကြည်ညိုတတ်ဖို့လို့ဘုန်းကြီးကပြောတာဘာကြည်ညိုတတ်ဖို့လဲဟာဒီကောသလအိမ်မဲကိုဟောကြီးရဲ့ယူရချက်ကိုဘုန်းကြီးတရားအစမှာပြောခဲ့ပြီးပြီဘယ်ခေတ်ဘယ်ခါဗာဒီနဲ့ပဲကြုံကြုံရောနေတော့မနတိကာလနှလုံးသွင်းတတ်ဖို့လို့ဟုတ်တယ်မလားဒေါမနသာတွေမဖြစ်ဖို့လို့စိတ်ဆိုးစရာလေးနဲ့ကြိုးရင်းနဲ့စိတ်မဆိုးဘူးလို့အဲ့ဒါနေကိုကိုကိုဆင်ញင်တတ်ဖို့လို့ဘုန်းကြီးတို့ကဒါလေးကိုပြန်ပြောပြနေတာဟုတ်လားအေးအဲ့ဒီတော့ဗာဒီပဲဖြစ်လာပေါ့လေဖြစ်မှာကတော့ဖြစ်မှာပဲအဲ့တော့ဖြစ်လာတဲ့လောကဓာတ်တရားကိုအဲ့ဒါကိုရရှင်တွင်မှာရှိတဲ့နှလုံးသားထဲမှာကိဝင်နေတဲ့တရားဓမ္မဖြစ်လာလေဖြေတောင်းပြီးတော့အဲ့ဒါအတူချုပ်ပြောရရင်တော့ပြည်သားတွေသွားသူလောကမှာဖြစ်ကိုဘဝတက်လန်းကိုတယောက်တည်းရှောက်အောင်မှာဖြစ်တဲ့တကြောင်လို့ကိုဘဝလမ်းဖြောက်ဖို့ပဲရည်ကြီးတယ်ဟုတ်တယ်မလားအေးလောကဖြစ်တာတွေကိုလိုက်ပြီးတော့ကြည့်နေလို့ရှိရင်တော့ဖြစ်အဲ့ဒါစိတ်ဆိုးစရာတွေနဲ့စိတ်ဆိုးမှာပဲအဲ့တော့အဲ့ဒါတွေအားလုံးကိုယောနိသောမတိကာရနှလုံးသွင်းကောင်းကောင်းနဲ့နှလုံးသွင်းပြီးတော့ဒါလေသာဘောကခရီးကဲရှောက်ဖို့လို့ငါလမ်းဖြတ်အောင်ပဲမကြိုးစားပဲမြတ်စွာဘုရားသာနာတော်ကြီးနဲ့ကြုံလို့ငါတို့ဒါနေသိရတာဟဲ့ဆိုပြီးတော့အဲ့ဒါဘုရားကိုကြည်ညိုတတ်ပါစေဘုရားရဲ့သဗ္ဗညုကဉာဏ်ကြီးကိုကြည်ညိုနိုင်ပါစေဆိုတဲ့ရည်ပဲချက်ဖြင့်ဒီကောသလအိမ်မက်ကိုဟောပါတယ်လို့ဟောပြီလားဘုရားသာကဲဒါကြောင့်ဆိုလိုက်စမ်းပါအိမ်လုံးတောင်လုံးကြောက်တုံးကြောက်ပြာရေမာဘွားဘွားထင်ရှားပေါ်ကရန်ရှင်သောလူသောများသာ
ကုံရောင်တိုးတကူပေါ်ထွက်မှာအိမ်လုံးတောင်လုံးကြောင်တုံးကြောင်ဖြာရေမှာဘွားဘွားထင်ရှားပေါ်ကယဟန်ရှင်ဆိုလူစိုးများကကိုယ်ရောက်တူတကူပေါ်ထွက်မှာသုခကာလရောက်ရခြင်းခါရှင်ယဟန်ဆိုတမျိုးပေါ်လာသူတို့စကားတရားဝင်မှာမြတ်ဖရာဖြေကြားလေတော်ရာသုခကာလရောက်ရခြင်းခါရှင်ယဟန်ဆိုတမျိုးပေါ်လာသူတို့စကားတရားဝင်မှာမြတ်ဖရာဖြေကြားလေတော်ရာသုခဓမ္မကတိမဟာရာဇာမဟာရာဇာမြတ်တော်မင်းကြီးသုခဓမ္မ14ခုမြောက်တော်အိမ်မဲကိုလည်းတတိပြောကြပါတော်လော14ခုမြောက်တော်အိမ်မဲကိုပြောကြမှလို့ဘုရားရှင်ကိုယ်တော်မြတ်ကမေးတော့မှကောတလမင်းတရားကဗန္နေခုတ်တကမတုကပုဗ္ဗတမန္နမတုတိယောမဟန္တမဟန္တိကနတာဝိဝေကိနအနုပန္ဒိတဝါဩကလာနာလေဝိယစိန်ဒိတဝါစိန်ဒိတဝါမန္တံခာဒိတဝါကီလံတိယောအတ္တံဗန္ဒီဘုန်းတော်ရှိတော်မူသောမြတ်စွာဘုရားခௌတကမတုကပုဗ္ဗံပမာဏံတင့်မီစီပွင့်ဉာဏ်ပမာဏရှိကုန်သောမနုကီယောခာမငေရုတိမန္တမန္တိကြီးကုန်အလွန်ကြီးကုန်သောကာဏတပိမွေဟောက်ကိုယ်ကိုဝိသေနလင်သောအဟောင်းဖြင့်အနုပန္ဒိတဝါကိုက်လန်း၍ဩပလနာလိဝိယကြံရိုးကြံဆွေကဲ့သို့စိန်သိတဝါစိန်သိတော်ဖြန့်၍ဖြတ်၍မန္တန်တာကိုခရေတဝါဆံ၍ကိလန်တိယောမျိုးကုန်တီတော်ကိုအတ္တံဘုရားတပည့်တော်ကောသလမင်းတရားအိမ်မဲပါတယ်မြတ်စွာဘုရားလိုအဝါရှာရှင်တော်ကြံအောင်လျောင်းထားလိုက်ပါလေတော်တည်ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရား14ခုမြောက်သောအိမ်မဲကတော်တဲ့တပည့်နဲ့ဒေဝင်္ဂအပွင့်လေးတမင်္ဂအပွင့်လေးပေါ်လေးအဲဒီတော့ငယ်ငယ်လေးရှိတဲ့ဖားမငယ်လေးတစ်ကောင်မှခௌတကမတုကပုဗ္ဗံတမန္နတိမီရှိပွင့်တဲ့ပမာဏရှိကုန်သောမတုကိယောဖားမငယ်တို့သည်မဟန္တမဟန္တိကြီးကုန်အလုံးကြီးကုန်သောကန္နတာသေးမွေဟောင်းကြီးတို့ကိုလောကနိယာမလောကထုံးလုံးစင်နာကပရိသတ်၏မွေနဲ့ဖားဘသူနိုင်လဲအေးမွေကြိုက်လို့ဒီကံနဲ့ဘာလို့ဒီအော်အော်ပြီးတော့ပြေးနေကြတာလားမွေရဲ့ခံနေတော့တယ်ဘာတိဖာမအကုန်လုံးကဝင်သွားကြရတာယခုသောကလမင်းတရားမြင်မဲ့တော့အိမ်မက်တီကြောင်းပြန်ကြီးဖြစ်နေတယ်တဲ့အလုံးကြီးသောဖာမအလုံးကြီးသောအစိတ်အလုံးပြင်းသောမဟာဒမဟာဒီအလုံးအလုံးကြီးကုန်ကြီးကုန်သောကာဏတပေမွေဟောက်တို့ကိုဝေခိနလှင်သောအဟုန်ဖြင့်ဝါသိနေမြဲမြဝါတက်တက်လက်လက်ဖြတ်ဖြတ်လက်လက်အနုပန္နိတဝါကိုက်လံ၍ဩကလနာလေးဝိယာကြာယောကြာကဲ့သို့စိန်ဒိတဝါစိန်ဒိတဝါဖြတ်၍ဖြတ်၍ဖြတ်၍ဒီကံတံမိုးလောက်ရှိတဲ့ဗာမငယ်လေးတကောင်ကမွေရောက်ကြီးကိုလှင်လှင်မြန်မြန်သွားဖမ်းလာပြီးတော့တဲ့အဲဒီမွေဟောက်ကြီးကိုကြံရိုးကြံကြံမြန်ကိုက်ဖြတ်ပြီးတော့စမ်းနေသလိုတကြွတွနဲ့တယောက်ယောက်နဲ့တခါတော့ဝါကိုက်ပြီးတော့စမ်းနေပါနဲ့မြတ်စွာဘုရားခန္ဓာတဝါစား၍မန္တန်အသားကိုခန္ဓာတဝါစား၍ဒ
ဒီလံဒီရောမျိုးကုန်ဒီလိုကိုအတ္တပံတပည့်တော်မြင်မဲ့ပါတယ်မြတ်စွာဘုရားဒီအိမ်မဲ့ကြီးကလည်းကြပြောင်းကြီးကြပြောင်းမြန်ကြီးဖြစ်နေလို့တပည့်တော်အလုတ်အလုံကိုကြောက်နေတယ်မြတ်စွာဘုရားဒီအိမ်မဲ့ကဘယ်လိုလဲတပည့်တော်ကဘာကျိုးပြီးမှလဲဒါကြီးကအိမ်မဲ့ကကြပြောင်းမြန်ကြီးဖြစ်နေတယ်အဲ့ဒီလိုဘုရားမြတ်စွာကိုရှောက်ပါတယ်တပည့်တော်ရဲ့ဆိုကြည့်သမ်းမှာမွေကြီးကောင်းကသာရေပါသာရေပါအာမမျိုးနေပါအာမမျိုးနေပါမြေကြီးကောင်းကမြေကြီးကောင်းကသာရေပါသာရေပါအာမမျိုးနေပါအာမမျိုးနေပါမြေကြီးကောင်းကမြေကြီးကောင်းကသာရေပါသာရေပါအာမမျိုးနေပါအာမမျိုးနေပါကြွကြည့်ပါဘဂလာမင်းကြောက်မယ်ဆိုရင်လည်းပဲအလုံးကိုကြောက်เสียကောင်းပါလေအိမ်မက်ဟာဘယ်လိုလဲဒီအိမ်မက်ရဲ့ကျိုးဟာဒီဓမ္မဗျာမြတ်စွာကအိမံတပိလောကောပရိဟာယံတေအနာဂတိဧဝဝိပါကောဘဝိသတိဘာသာသာမြတ်တော်မင်းကြီးအနာဂတိဧဝဝိပါကောဘဝိသတိဟာဒီအိမ်မက်ဟာအခုမဖြစ်သေးဘူးတဲ့အနာဂတ်ကာလရောက်တဲ့အခါမှာဖြစ်နိုင်မယ်လောကေပရိဟာယံတိလောကေလူသားတို့ဒီပရိဟာယံတိဆုတ်လုံကြကုန်ပြီရှိတော့လူတွေကိုချင်းတရားပြက်တယ်ကိုချင်းတရားဆုတ်ယုတ်သွားပြီလူတွေလူချင်းချင့်ရမယ်တရားတွေကိုမချင်ဘူးလူအချင်းပါလဲဘုန်းကြီးတို့ပြောပြပြီးငါးပါးသီလနောက်တကဒုစရိုက်တရား10ပါးအဲ့ဒါတွေဆောင်ရမယ်ငါးပါးသီလမြဲရမယ်เออนามดีนะมันมีผู้ทุติยไอ้เตียนนี่จิตลงล่ะพี่ဆိုရင်โลกิปริหายันนี่အဲ့ဒါโลกကြီးပျက်စီးတော့မယ်တဲ့တရာဟိမနုဿတိဗ္ဗရာကဇန္တိကံကိလေသာနုဝတကဟုတ်တဝံတရုဏတရုဏံအတ္တနောပရိယာဏဝတေဝတိတံနိတရာဟိထိုသူလူတွေတရားဆုံးယုတ်ကိုယ်ကြည့်တရားတွေပြင်ပြန်တော့အခါကာလဗမယ၌မနုဿံလူတို့သည်ဒိဗ္ဗရာဂသာတိကံသင်္ခန္ဓာရာဂရှိကုန်သည်ဖြစ်၍ကိလေသာနုဝတကံကိလေသာတို့ရလို့တို့လိုက်ကုန်သည်ဖြစ်၍တရုဏတရုဏံငယ်ကုန်အလုံးငယ်ကုန်သောအတ္တနောမိမိတို့၏ပရိယာနံဇနီမယတို့၏ဝတေအလုံးတို့ဝတေတန်သည်လိုက်ကြရကုန်လတံမြတ်တော်မင်းကြီးနောင်နယ်ကခါကာလမှာလူတွေဟာအကုသိုလ်တရားတွေထွန်းကားလာမယ်ကိုကျင့်တရားတွေပြက်လာမယ်ဆိုရင်လူတွေဟာယာကတွေထမ်းကြွကိလေသာတွေထိုးပြောပြီးတော့မိမိတဲ့အသက်အလုံးအလုံးငယ်ကုန်သောအမျိုးသမီးများနဲ့အိမ်တော်ပြုကြလိုက်မယ်အေးအဲ့ဒီလိုအမျိုးသမီးငယ်တွေနဲ့အိမ်တော်ပြုလာတဲ့အခါကျတော့ဘာဖြစ်လာမလဲဆိုလို့ရှိရင်အဲ့ဒါကတော့ပိရိုပြင်းတိုင်းလောကဥပမာအနေနဲ့ဘာမှသူပြောစရာမလိုဘူးတို့အိမ်တော်ပြုသောမျိုးသားကြီးများဟာအသက်60 90အရွယ်ပေါ့ဟိုးအရွယ်ရောက်နေတဲ့ဒကာကြီးများဟာအလွန်လွန်ငယ်ကုန်သောအသက်20အစိတ်30ဝန်းကျင်ရှိသောမျိုးသမီးငယ်တို့နဲ့အိမ်တော်ပြုချလိုက်တဲ့ခစ်ကိုရောက်နေအောင်ပဲအဲ့တော့မျိုးသားဒကာကြီးများဘက်ကလည်းအသက်60 90ဝန်းကျင်ရှိတဲ့ဒကာကြီးများဘက်ကလည်းဘာသူတို့ကဥပမာပေးတယ်လဲအာတပင်လဲတပင်ထုဆေးပင်မီယူရှိဖို့တော့လိုတယ်သာသမီဆိုတာသူ့ရောသူ့အိမ်တော်နဲ့ဒီနေ့နဲ့တစ်ချိန်ချင်းကြတော့သွားကြတာအဲ့တော့ကိုနားမှာအနိကပြုစုမဲ့ပုဂ္ဂိုလ်လိုတယ်ဆိုပြီးတော့အဲ့ဒါပတ်စံကျေဝချမ်းသာတော့မျိုးသားဒကာကြီးများရာထူးကုန်သိအစ်စ်တန်းရှိကြတော့အဲ့ဒီအသက်60 90အရွယ်တတိယပိုင်းကိုချင်းနှင်းဝင်ရောက်လာတော့ဒကာကြီးများဟာမျိုးသားများဟာအသက်20အစိတ်အဲ့ဒီအရွယ်ရှိတော့မျိုးသမီးတွေနဲ့အိမ်ထောင်ပြုကြလိမ့်မယ်တဲ့ဘုရားဟောပေးတဲ့အိမ်ဘယ်သူဟောလဲလဲအဲမြတ်စွာဘုရားရှင်ကိုလိုမြတ်ကဒီမှာပါဠိတော်မှာပြေးတာအရှင်ရှားပြပါလေတရုဏတရုဏနအတ္တနောပရိယာဏဝတေဝတိတံတိဘုရားရှင်ကိုလိုမြတ်ကဒီမှာသုတိဏဇတ်တော်မှာ
ကောသလမင်းမြင်မဲ့တော့အိမ်မဲ့ကိုဘုရားမြတ်စွာအဖြေပေးနေပါလေ။အဲ့တော့မြို့သမီးနေတွေကလည်းပဲအဲ့ဒီလိုတည့်ရွယ်ကြီးကုန်တော့ကြီးကုန်ကြီးကုန်အလုံးအလုံးကြီးကုန်တော့အမျိုးသားတကကြီးများဖြစ်ကိုအဖိုးရွယ်လောက်ရှိတဲ့အမျိုးသားတကကြီးများဖြစ်သူတို့ကဘာဖြစ်လို့အိမ်အောင်ပြုချင်ရတာတော့ဆိုရင်ဘေးတိုက်ငွေမဲ့လို့တဲ့။ဘာမဲ့လို့တဲ့လဲ။အေးဒီကနေ့ပြောနေတယ်ဘုရားဘေးကကြီးသွားမပါရင်နေပေးသေးဘာပါရင်ဘာဖြစ်နေတယ်အေးကားပါရင်လည်းဟုတ်တယ်သွားမပါနေပေးသေးကားပါရင်ရတယ်ဒါကအမျိုးသမီးတွေပဲကပြောတာဟာအဲ့ဒီအသက်60 90တကကြီးများကလည်းပြောတယ်သူတို့ကလည်းဟာခေါင်းဖြူပေမဲ့ကျောင်းသူတော့ရနိုင်သေးတယ်တော့ကပြောနေတဲ့စကားတွေဘုန်းကြီးတို့ကြားကြားနေရတာလေတဖရာဟောပါဠိတော်နဲ့ညီတယ်ပရိသတ်ရေညီတလားမညီဘူးလားမညီပါဘူး။ဒါကြောင့်လောကမှာသက္ကံတွေသက္ကံတွေကအလကားထွက်လာတာမဟုတ်ဘူးတော့အလကားထွက်လာတာမဟုတ်ဘူး။အလကားထွက်လာတာမဟုတ်ဘူးပရိသတ်ရေအမြင်မှာအတိတ်တဲ့နမိတ်မှာလက်ဆောင်အတ္တမှာတပေါင်းတဲ့။အဲ့ဒါဘုန်းကြီးတို့မင်းကုန်းဆိုတော့ဘုရားကြီးမှာဘုရားရှင်ထဲမှာရေးထားတာအမြင်မှာအတိတ်တဲ့ဗါတဲ့လေ။နမိတ်မှာလက်ထောင်နဲ့ဗါတဲ့လေအတ္တမှာတပေါင်နဲ့ဗါတဲ့လေတပေါင်လို့ညီဒီမှာအတန်နဲ့လာတယ်တဲ့ဟောတပေါင်လို့ညီဒီမှာအတန်နဲ့လာတယ်ညီရတာကိုဆွဲပြီးတော့အတိတ်ောက်တယ်အဲ့ဒါလေဘုန်းကြီးနည်းနည်းနားလည်အောင်ပြောမယ်လက်ထောင်တစ်ခုလာပေးရင်တယောက်ယောက်ကတော့လက်ဆောင်တစ်ခုလာပေးရင်ရှစ်ခေတ်ကမြမဘုရင်များဟာအယူတော်မင်္ဂလာဆိုတာရှိတယ်ပရိသတ်ဒါကဒီဒေသနာတော်နဲ့ဘာမှမဆိုင်ဘုရင်ဆက်သက်ဘုဟုသုတ္တပြောပြတာလက်ဆောင်တစ်ခုတိုင်းပြည်တစ်ခုကနေပြီးတော့လက်ဆောင်တစ်ခုလာပေးအဲ့ဒီလက်ဆောင်ကိုရှိတယ်ဒီလက်ဆောင်ကဘာလဲရတနာလားသို့မဟုတ်အဝတ်စားလားဘာကြောင့်ရှိတယ်လဲဒါကိုရှိတာရှိပြီးတော့မှအဲ့ဒီအယူတော်မင်္ဂလာတွေကိုပြောပြတာဟဲ့ဒီနေ့ဘယ်တိုင်းပြည်ကနေဘာလက်ဆောင်လာပေးတယ်အဲ့ဒီလက်ဆောင်ကိုချီပြီးတော့ကဲအမောင်တို့နမိတ်ကောက်ကြတန်းတိုင်းပြည်ဘာဖြစ်မလဲဘာလုပ်မလဲဘာဖြစ်မလဲနမိတ်ကောက်ကြတန်းဆိုပြီးတော့အဲ့လိုနမိတ်ကောက်ကြတယ်တဲ့ရှေ့မြန်မာဘုရင်များမြင်ရတာကိုအစွဲပြုပြီးတော့အတိတ်ကောက်တယ်လက်ဆောင်ရတာကိုချီပြီးတော့နမိတ်ကောက်တယ်အတန်ကိုနားထောင်ပြီးတော့တပေါင်းဆိုတာဖြစ်လာရတယ်တပေါင်းပေါ်တယ်တပေါင်းပေါ်တယ်ဆိုတာအတန်ကနေလာတာဘေးတိုက်အဲ့ဒါဘုန်းကြီးတို့ဒီဘောမင်းပါရမမှုခင်မြန်မာနိုင်ငံမှာတပေါင်းတွေအများကြီးပေါ်သွားတာရှိတယ်ထားလိုက်ပါတော့အဲ့ဒါတွေပြောလို့ရှိရင်ကိုတရားရှည်သွားလိုက်မယ်အဲ့ဒီတပေါင်းတွေကအများကြီးပဲရောမင်းကြီးကိုပို့လိုက်လို့အဲ့ဒီမှာတခါတည်းသူတို့တပေါင်းတွေတပေါင်းတွေတိုင်းပြည်နဲ့တပေါင်းတွေပေါ်ပြီးတိုင်းပြည်တော့မငြိမ်သက်တော့ဘူးဆိုပြီးတော့အဲ့ဒီမှာဒီဘောမင်းတရားကိုရှောင်သေးတယ်ဘေးတိုက်ဒီဘောမင်းကလည်းလက်မခံဘူးမုတ်စီကျော်အလဲပွက်ပြည့်ဖြဲ့မဲ့တန်းလို့ဘာတို့ညာတို့ဆိုပြီးတော့ပေါ်လာတာဒီအများကြီးပဲတိုင်းပြည်မှာတပေါင်းနေအဲ့ဒီတော့အဲ့တော့ဘုန်းကြီးတွေမှာပြောကျင်နေတယ်ဒီနေ့ညစွာဘုရားရဲ့သံဃာတော်ကိုအတန်နဲ့မြေသမီးလောကကလည်းဘာပြောတယ်လဲအိုးသွားမပိုင်နေပြီစေကားပိုင်တော်ပြီဒီသံဃာတော်ကစ္စန်းနေတာဘာမှဖြစ်စေအဲ့ဒါကဘာလို့ဆိုတော့တို့ဘုရားကဟောတာပြီးပြီကောသလမင်းအိမ်မက်ထဲမှာအလုံးစုံကုန်တော့အမျိုးသမီးတွေကအိုးအသက်60 90ရှိတဲ့ဘုန်းဘော်ရွယ်တွေကိုအိမ်အောင်ပြုကြတယ်။ဘာဖြစ်လို့လဲဆိုရင်အဲ့ဒါဥစ္စာဒနာကြောင့်အိမ်အောင်ပြုကြလိမ့်မယ်တဲ့။အဲဒီလိုအမျိုးသမီးငယ်တွေနဲ့အဘိုးဘော်တွေနဲ့အသက်ရွယ်အပြည့်အလုံးလုံးကွာချားတဲ့အမျိုးသားကြီးနဲ့အမျိုးသမီးငယ်တို့ရဲ့အိမ်အောင်ကြားပြီဆိုရင်ဘာတွေဆက်ဖြစ်လာမလဲဆိုတာကိုဘုရားရှင်ကိုလိုများကဘေးတတ်တယ်အဲ့ဒီမှာဆောက်ခေါ်တဲ့ဒီဟိဓာတကာမကရာတယောပိကောမဟိသာတယောပိဟိရိညာသူဝနာပိသဗ္ဗံတံပင်ရိဝအာယတံဘဝိတတိဂေဟိအဲ့ဒီအဘိုးအရွယ်အမျိုးသားကြီးနဲ့ကြီးအရွယ်မျိုးသမီးလေးတို့အိမ်အောင်ပြုသောအိမ်၌ဓာတကာမကရာတယောပိအိမ်ပေါ်အသက်ရှိသည့်တို့ဒီ၎င်းကောမခန္ဓာတယောပိအိမ်မှာပိုင်နဲ့ကျွဲပြီးတွားပြီးကားပြီးအဲ့ဒါဒီဒီ၎င်းဟိရိညသုဝနံမိအသုံးပြုပြီးတဲ့ရွှေအသုံးမပြုရသေးတဲ့ရွှေလဝတန်းစံယရနာတို့ဒီ၎င်းတသင်းနေဝထုံမိမ့်ငယ်တို့နဲ့တန်လျင်အာယတံ
ဆက်ဆက်ပြီးတော့ဒီဘဝတ္တိဖြစ်ပြီလေးမယ်တဲ့ဒီပါဠိတော်အဖြတ်မြန်မာပြန်ရလို့ရှိရင်အဲ့ဒီအဖို့ကိုပိုင်ဆိုင်တော့အဲ့လေချမ်းရာကားတိုက်တာသိရှင်ပြီတောက်တံဗရမအလုံးတို့ဟာအဲ့ဒီအသက်ရွယ်နေနေဖြစ်အိမ်တော်ပြုလာတော့အမျိုးသမီးဒီတန်လည်းအလုံးပိုင်ဆိုင်သွားလိမ့်မယ်တဲ့ဒါကမဖြစ်လို့ဆုံးလို့ဆိုတဲ့အခါကျတော့အဲ့ဒီအမျိုးသမီးကိုဒီဥစ္စာပစ္စည်းတွေပြပြီးတော့ပဲဒီဥစ္စာပစ္စည်းတွေကိုပဲသူကတင်ပြီးတော့တောင်းတာတာဖြစ်တဲ့အတွက်ကြောင့်မို့လို့အဲ့ဒီအဘိုးအိုပိုင်ဆိုင်သောစိတ်ရှင်ဝင်တိုက်တာကအားလုံးတို့ကသူ့လက်သူ့ချီသူ့သဘောတိုင်းရှင်းရလိမ့်မယ်တဲ့အတုကဟိရိယတုဝနပိပရိစ္ဆာတာတိသာတံဝါပရိစ္ဆာတာတိသာတံဝါသဟံတိအတုကံဟိရိယံသူဝနဝါပရိစ္ဆာတာတိသာတံဝါကဟံတိဟိရိယံသူဝနရွှေငွေပရိစ္ဆာတာတိသာတံဝါရံတိအဲ့ဒီမှာဘုရားကပြောတော့ဆိုတဲ့အခါကျတော့အဲ့ဒီအိမ်တော်ကြီးလေးကိုမြတ်စွာဘုရားကဒီမှာပါဠိတော်နဲ့ဟောသွားတာဘုရားတိုင်။အဲ့တော့ဘုရားကပြောတော့ဆိုတဲ့အခါကျတော့ဟဲ့အိမ်ပေါ်ကြီးပဲသွားနေလေ။အဘိုးကဟဲ့ဒီမှာခိုင်းနေရရှိရဲ့ဒါကြောင့်ဒီလိုခေါ်လို့ရှိရင်အဲ့ဒီအိမ်မှာရှိနေသောအိမ်ပေါ်ကြီးကအဲ့ဒီအဘိုးရဲ့သကားကိုလုံးဝနားမထောင်ဘူးတဲ့မကြားသိအောင်ဆောင်းနေကြနိုင်မယ်ဘာဖြစ်လို့လုံးလို့ဆိုတော့သူ့လက်သူ့ချီကဟိုးတခုမှမရှိတော့ဘူးသူပိုင်တဲ့ဥစ္စာတွေကတော့အမျိုးသမီးတွေကိုအကုန်လုံးပေးလိုက်ပြီဆိုတော့အဲ့ဒီအမျိုးသမီးတွေကဘေးထန်ကျွေးထန်နဲ့အိမ်ပေါ်တွေကအဲ့ဒီဘိုးအိုးကိုလုံးဝဂယုမဆိုင်ကြတော့ဘူးတဲ့ဇာဂိုဒီမှာမြတ်စွာဘုရားကပြောတယ်အဲ့ဒီမှာခိုင်းရရှိလို့လာကြအောင်လို့အဘိုးကိုခေါ်ရင်မကြသေးအောင်ဆောင်းနေလိမ့်မယ်တဲ့ဟိရိညာသူဝနံအတုကံဟိရိညာသူဝနံငါလုံးပေးထားတဲ့ရွှေတွေပမာလဲငါလုံးပေးထားတဲ့စိတ်တွေပမာလဲငါလက်ကောက်ပမာလဲကာယောမမြင်မှန်လားလို့အဲ့ဒီလိုခင်မွန်းနေဘုရားကမေးလိုက်ရင်ယသဝတ္ထံဝဟောတုကိန်းတုံရှိမိနာဗျာမာရိနမြို့သမီးကပြန်ပြောလိုက်လေတဲ့အဲ့ဒီမြို့သမီးကယသဝတ္ထံဝဟောတုကိန်းတုံရှိမိနာဗျာဗျာပါရိနကိရှိတဲ့လူတွေရှိရှိမရှိရှိအဘိုးကြီးကိုယ်နေရာကိုမနေဘူးနေရာတကဝင်ပါခြင်းနဲ့အငေါ့ခံရတာပြေးတိုင်းဘာဖြစ်မှာလဲလေအငေါ့ခံရမှာတဲ့တောမရှံကြရင်တန်ထဝအတန်ထဝဇာနိတုကာမောဇာတောတိဝတ္တဝအဘိုးကြီးကိုယ့်အကူအေးအေးရှင်းရှင်းမနေဘဲနဲ့အိမ်မှာဟုတ်လို့ရှိသလားဟိုပြည်စီတွေရောရှိသေးရလားနဲ့သူအိမ်ကြနေတာပဲလက်ခါယူတော့ကကြောက်နာမင်းနဲ့ဒီအိမ်ဒီရှင်ဒီကားနေအလုံးကိုစာကျုပ်စာနာနဲ့လက်ပြောင်းပေးခဲ့ပြီးပြီ။နေရတကားဝင်ပြီးတော့ဆက်ဆုခြင်းနဲ့ဒီအဖိုးကြီးနဲ့တော့တော်တော်ခက်ပါတဲ့ဣတိဤသို့ဣတိဤသို့နာနာပက္ခတရေထူထူပြပြသောသက္ကတို့ဖြင့်အကောတိတ်တော်ဆဲဆို၍မုခတန်တိဟိကောတိတ်တော်ယံတွေ့ဒါတာစေတကေဝိယအိမ်ပေါ်တယောက်တည်းသောအတ္တနာဝတိကတဝမိမိအလိုတော်လိုက်စေအတ္တနာမိမိဣတ္တရိယံဆိုရခြင်းကိုဘုဒ္ဓေတန်ဒီဖြစ်စေကုန်တံအေဝမထုကပုပ္ပန္နပမန္နံမထုကဘောဓိကံနံပန်းပွင့်ငယ်လေးလောက်မြတ်သာရှိသောဖမငယ်ရဲ့အတိဝိပိတ်အစိမ့်ခြင်းသောကာဏတပိမွေးဟောက်ကြီးကိုကာဏတမေမယောကြီးကိုကိလနာကာလောဝိယကိလနာကာလောဝိယဘဝိတတိအဲ့ဒီဖာမငယ်ကအပိုင်မိတ်ပြပြန်ပြီးတော့စာတော့မျိုးချတယ်လို့ဖြစ်ပါလိမ့်မယ်လို့ဘဂဝံဘုရားတော်ကြီးအောင်းလမ်းမှုဖြစ်တော်မူသောဘုရားရှင်ကိုယ်တော်မြတ်ကအဟောဇာကောင်းဆောင်မဲ့သည့်ဖြည့်ကြတော်မူလိုက်ပါပေတတိကဲဘယေတရေဆိုကြည့်ပါကညာပြိုခေါ်လေးဩဘောငောက်ဩနိုင်ကြမှာမွေကြီးကောင်းကသာရေပသာမမျိုးနေတာကညာပြိုခေါ်လေးဩဘောငါအောင်နိုင်ကြပါ
ေကောသလမင်းတရားမြေမဲ့တဲ့14ခုမြောက်အိမ်မဲ့ရဲ့အဖြေကိုမြတ်စွာဘုရားမပေးဘူးလားအေးအနာဂတ်ကာလမှာလောကကြီးလူတွေတတန်းတွေဆုပ်ကိုခြင်းတရားတွေဆုပ်ယုတ်ပြပြလာတဲ့အခါမှာကိလေသာရာဂတွေထူပြောလာတဲ့အခါမှာအသက်ရွယ်အလုံးအလုံးမမြကုန်တော့တစ်ခြား3ခါမှကွာကုန်တော့အသက်60 90ရွယ်ဘိုးတွေကအသက်20 16 19 18 19အဲဒီအရွယ်တွေနဲ့အိမ်တော်တွေပြုပြီးတော့အဲဒီမှာအမျိုးသမီးငယ်တွေရဲ့ဆဲဆူအောင်ငေါ့ချင်းကိုခံရပြီးလက်လွတ်ခြေလွတ်ဘဝမျိုးကိုရောက်ကြမယ်ဆိုတဲ့အကြောင်းကိုသူတင်ပြီးတော့နမိတ်ပြတဲ့အနေနဲ့မတော်အိမ်မဲဖြစ်ပါတဲ့တရားတော်မင်းတရားလို့မြတ်စွာဘုရားကြီးအဲ့ဒီမှာဖြေပါတယ်မေတ္တာကြီးဆိုလိုက်ပါအစိမ့်ပြေတော့ဝေဟောက်ကြီးကိုအစိမ့်ပြေတော့ဝေဟောက်ကြီးကိုသာမန်ငယ်များကံဝါကံမျိုးသာမန်ငယ်များကံဝါကံမျိုးကညာယူသာတရားဖို့မယဆဲအမည်အောင်ငေါ့ဆူအစိမ့်ပြေတော်မူဟောင်းကြီးကိုသာမန်ငယ်များကံဝါကံမျိုးကညာယူထတကြံဖူမယဆဲအမည်အောင်ငေါ့ဆူသောကံကံလရောက်ရချိန်ခါကိလေသာများတို့ဝလာကကိလေသာများတို့ဝလာကိုနဲ့အရွယ်မများကညာလှယူမှာမြတ်ဗျာစေပြန်လေတော့တာသောကံကံလရောက်ရချိန်ခါကိလေသာမြတ်တို့ဝလာကကိုနဲ့အရမမြာကညာလာယူမှာမြတ်ဗျာဖြေကြံလေတော့တာဣတော်ဏိဒာနမိဒေဝယနာတိဣတော်ဏိဒာနမိအဲ့ဒီအိမ်မဲ့ကြောင့်လည်းပဲတေတိမင်းကြီးမဗျာမင်းကြီးနတ်ကြီးမရှိပါဘူးပဏာရတမံတသက်ငါခုမြောက်တော့အိမ်မက်ကိုကတိဟိငါဘုရားကိုကောင်းသောမတိပြောကြပါတော့လို့ဘဂဝါဘုန်းတော်ကြောင့်သူအောင်းလမ်းမှုဖြစ်တော်မူသောဘုရားရှင်ကိုယ်တော်မြတ်ကပုံစီတိလို့ရင်ဖြစ်မင်းမြန်တော်မူလိုက်ပါမင်းတည်းမြတ်တော်မင်းကြီး34ခုမြောက်အိမ်မက်ကြောင့်ဒီမင်းကြီးဘာမှ၆မနေနဲ့15ခုမြောက်အိမ်မက်ကိုငါဖယံလျှောက်တယ်ဒီတော်မှဗန္ဒီဒတ္တာယိအတ္တဓမ္မေဟိသမဏဂတံကာမခောစရံကာကံကိသနဝဏတာယဒုဝဏတိလတ္ထာနာမေဒုဝဏရာဇဟံတိပရိဝါရံတိအတ္တတံဣမန္တကောဝိပါကောတဏိဘုံတော်ကြည်တော်မူသောမြတ်စွာဘုရားတဏ္ဍာယိ7ပါးကုန်သောအခရမေဟိသူယုံမာတို့ရဲ့အကျင့်တော်နှင့်တမဏဂတံပြည့်စုံသောကာမဘောဇရံရွာနိုင်ကျဆန်းသောကာကံကြီးကိုကိစ္စနာဝဏတာယာရွှေရှင်းနှင့်သူတော်ရှင်းရှိသည့်အဖြစ်ကြောင့်သူဝနာဒီလဒနာမေသူဝနာဟူ၍ရသောအမည်ရှိကုန်သောသူဝနာရာဂဟံသည်ရွှေဟင်းနာမင်းတို့သည်ပရိဝါယိတေခြံရန်သည်တို့ကိုအတ္တတံဘုရားနမိတော်မြေမဲ့ပါသည်မြတ်စွာဘုရားလိုအဝဆံရွှေနေတော်ကြအောင်လျောက်ထားလိုက်ပါပေတော်သည်အရှင်းအဖြစ်မဲနဲ့တော့အလုံးလဲယုံမှန်သောဓတဓမ္မေသံဃာများမှာအတ္တဓမ္မေဟိဓတဟိအတ္တဓမ္မေဟိသူယုံမှန်တို့ရဲ့အจิต7ပါးတို့ညည်းစုံတော့ကြီးကံပရိသတ်ရဲ့အရှင်းအဖြစ်လဲမဲနဲ့တဲ့အလုံးလဲယုံမှန်သောကြီးကံကိုကိစ္စနာဝဏတာယာရွှေရှင်းနေသူတော်အရှင်းရှိသည့်အဖြစ်ကြောင့်
သုဝနာတိလဒနာနေသုဝနာဝိယယတော်မြည်လဲရှိကုန်သောသုဝနာသာသာဟန်သေးရွှေဟင်းကမင်းတို့သည်ပရိဝါရင်ပေးချမ်းရင်ဒီတော့ကိုအတ္တသံတပိတော်မြင်မဲ့ပါတယ်ဒီအိမ်မက်ဟာရှင်းပါတယ်ဒီကဘာမှအရှင်းနဲ့မလဘူးအလွန်လဲရုံမှတော့ဒီကံကိုအရှင်းလာတော့သုဝနာလို့အမည်ရတော့ရွှေဟင်းကမင်းတွေပါအကြောင်းအဖြစ်နဲ့ရွှေရောင်တစ်ဖြောင်းဖြောင်းနဲ့တောင်းနေတော့တဖိဖိနဲ့လက်နေတော့ရှင်နဲ့မင်းကြီးတွေကအရှင်းမင်းနဲ့တော့ရုံမှန်တော့လက္ခဏာရှိတော့ကြီးကန်းရဲ့အနာမှာဝိုင်းပြီးတော့ခစားနေရတာကိုတပိတော့မြင်မဲ့ပါတယ်များစွာဘုရားဒီအိမ်ထဲဟာလဲအိုင်လုံးအလုံးကိုပြောင်းပြန်ကြလွန်အားကြီးပါတယ်ဘုရားဘယ်နဲ့ဆွေရင်နာမင်းတို့ရဲ့အနာမှာဒါလဲကြီးကန်းနေခစားရမှာကြီးကန်းရဲ့အနာမှာဆွေရင်နာမင်းကြီးတွေကခစားနေရတဲ့ဆိုတဲ့ဒီအိမ်မက်တော်တပည့်တော်အလွန်ကြောက်နေပါတယ်များစွာဘုရားဒီအိမ်မက်ရဲ့အကျိုးကိုဒီမှာသာပေါ်ဝိပါဘောဒီအိမ်မက်ရဲ့အကျိုးကဘယ်လိုပါလဲလို့ဘုရားရှင်ကိုယ်တော်မြတ်ကိုရှောက်ပါတယ်တိုင်းတားကြောင့်ပရိသတ်ဆိုလိုက်သမာကြီးငယ်အနာသင်္ဒာမြာခစားဝိုင်းနေပါကြီးငယ်အနာသင်္ဒာမြာခါသာဝိုင်းနေပါကြီးငယ်အနာသင်္ဒာမြာခါသာဝိုင်းနေပါဆိုလိုက်ပါဒီတော့မှဘုရားမြတ်စွာကဣမန္တံမိအနာဂတိဒုပ္ပလရာဇကာလေယေဝဘဝိသတယာဇကာလေယေဝဝိပါကောဘဝိသတိမဟာရဇမြတ်တော်မင်းကြီးဣမန္တံမိအနာဂတိဟောဒီအိမ်မက်ဟာခုမပြည့်သေးဘူးနောင်နာကကာလရောက်လာလို့ရှိရင်ဒုပ္ပလရာဇကာလေအနေသောမင်းကြီးရဲ့လက်ထက်မှာဖြစ်နေပြီ။အနာဂတသမိညီရာသာအနာဂတသမိညီသာသာသောခန့်ချင်သိမ့်ပါဒီတုအကုတလယုတ်တေအဝိသရဒဘဝိသန္တိ။အနာဂတသမိညီနောင်သောအနာဂတကာလမှာရာသာသောအနေကုန်သောမင်းတို့သည်ခန့်ချင်သိမ့်ပါဒီတုဆေတံအစရှိသည်တို့၌အဘုဒ္ဓလမလိမ္မာမကြွခြင်းကြဘုံဒီဘုံတန်ဒီဖြစ်ကုန်လတံယုတ်တိသူစစ်ထိုးခြင်းစစ်တိုက်ခြင်းတို့၌အဝိသန္တနမရဲရင်ကုန်ပြီဘုံတန်ဒီဖြစ်ကုန်လတံတေအတ္တနောရိဇာဝိပတိံအကိဉ္ခမနာသမာနာသန္တိကံံကုလဗုဒ္ဓနံကုလဗုဒ္ဓနံဣတ္တိယအတ္တတဝါအတ္တနောပါရမုန်ိကံနံပကံကပ္ပဂန္ဒီနုဒ္ဒတံဒီမင်းကြီးတဲ့အောနာကခာကာလမှာတိုင်းပြည်အထုမင်းလို့တဲ့ပုဂ္ဂိုလ်တွေဟာရှေ့ကခေါ်ရင်တော့ပြေတက်ရင်ရှင်စီးချင်းရှင်နဲ့စီးပြီးတော့မင်းမင်းချင်းစစ်ထိုးတာနောက်ကပြေတက်ခြံရုံနဲ့ခြံရံသားကလည်းပြေတက်မမရအောင်ရှင်ပေါ်မှာဘယင်တက်ဟိုဘက်ကရှင်မမလည်းဟိုဘက်ကဘယင်တက်တက်ပြီးတော့မင်းနှပစစ်ထိုးကြတာစစ်တိုက်ကြတာဘေးသားမပိုင်ရဘူးနောက်ကရဲမဲ့ဘိုးဘမလိုက်ရဘူးပိုင်ရဘူးဆိုင်ရုံနဲ့ဆိုင်ရနေရတာအဲ့ဒါကိုစင်ထိုးခြင်းအတ္တဒုတိယသာမဲ့မြင်းပေါ်မှာဘယင်နှပတက်ပြီးတဲ့အခါမြင်းနဲ့သဆုံးပြေးလာပြီးတော့အဲ့ဒီမှာမင်းနှပစစ်တိုက်ခေါင်းဆောင်ချင်းခေါင်းဆောင်ချင်းတိုက်ခိုင်းတာတိုက်ကြတာအဲ့ဒီလိုနဲ့စစ်အနိုင်ဆုံးဖြတ်ရွေးကြတာအဲ့လိုဒီကဒုက္ခရောက်မှကြောက်တော့အဲ့ဒီလိုဆင်စီးခြင်းမြင်းထိုးခြင်းဆိုတဲ့အတ္တပညာမကြွင်ကြဘူးနောက်ပြီးတော့ယုတ်တေသူစစ်ထိုးခြင်းစစ်တိုက်ခြင်းတို့နဲ့အဝိသရဒမယဲရင်ကုန်ဒီဝိသန်းဒီဖြစ်ကုန်လက်တာအေအတ္တနောရိဇဝိပတိအကင်ခမာနာတမာနဇန္တိကံကုလဗုဒ္ဓံကုလဗုဒ္ဓံဣတရိယံအတ္တတဝအတ္တနောပါရမုလိသာနံပကကပ္ပကံဒီနန္တတံဒီစေရှိမည်ရှိစေတောစေတိုင်းမကြွန့်ခြင်းနဲ့မင်းဟာတို့ရဲ့ရှိတယ်တို့ရဲ့တိုင်းပြီတို့ရဲ့အာဏာတွေဆုံးယုတ်ပြည့်စုံမှဆိုလို့
လူကောင်းသူကောင်းတွေကိုနေရာမပေးမချင်းမြောက်တော့ပဲနဲ့အမျိုးအဖြစ်ညံ့ပြီးတော့မယူရဲဆန်တဲ့လူတွေကိုဝဲမြူပြီးတော့နေရာတွေပေးတာဝန်တွေပေးပြီးတော့ခန့်အပ်ကြလိမ့်မယ်တဲ့မင်းကအနှဲတဲ့ရာဇဒုက္ခလာတဲ့စာပေများမှာကိုယ်ပိုင်ရခြင်းဘာမှမရှိဘူးပေါ့စစ်တိုက်ရမှလည်းကြောက်တယ်ရှင်စီမြင်းစီအတတ်ပညာလည်းမတွန်းကျင်ဘူးဟေးအဲ့ဒီတော့တခြားတိုင်းပြည်ကနေပြီးတော့ဒီတိုင်းပြည်ကိုလာပြီးတော့တိုက်ခိုက်တော့မယ်ဒီတိုင်းပြည်ကိုလာပြီးတော့အာဏာသိမ်းတော့မယ်လူတော်ပဲဆိုလို့ရှိရင်အဲ့ဒီရှင်မင်းဟာဘာလို့လဲတဲ့မယ်ယူရဲ့ဆန်နေတဲ့ဘေးတိုင်းအမျိုးအောင်ရှင်းညံ့ပြီးတော့ကုလဗုဒ္ဓံနဲ့ကုလဗုဒ္ဓံနဲ့ဣတရိယအတ္တတဝအတ္တနောပါရမူလိကနံပကကပ္ပကာတိနံတတံတိအမျိုးအဖြစ်ညံ့ပြီးတော့မယွေဆန်တဲ့လူတွေကိုအဲ့ဒီဘုရင်ဟောမွေးလိုက်မယ်တဲ့မွေးပြီးတော့အဲ့ဒီပုဂ္ဂိုလ်တွေကိုရှေ့တန်းတင်လိုက်မယ်တဲ့ဘုရင်တတေဇာတိခုတ္တသမ္မာနံနဲ့ကုလဗုဒ္ဓရာဇာကုလပတိဋ္ဌံအလဘမန္နာဇီဝိကံဇီဝိကံကပိတုအတ္တမသောဟုတ်တဝါအာသဝတာဟုတ်တဝါအိတရိယေထိတေဇာတိကုတ္တဟိနေအကုဟိနေဥပ္ပဒဟံတာဝိစရိတံတိပညာရှိသူတော်ကောင်းတွေအမျိုးများတဲ့ပုဂ္ဂိုလ်တွေကိုနေရာမပေးမရှင်းမြောက်တော့ဘဲနဲ့လူမိုက်တွေကိုမွေးနေရာတွေပေးတဲ့ပညာရှိသူတော်ကောင်းတွေအမျိုးသားအပြည့်မြတ်တဲ့လူတွေကတော့ဘာမှအစဉ်တမ်းမရှိလက်နဲ့ကင်ပြီးတော့မယူရဲဆန်တဲ့လူမိုက်တွေကိုသာလေခြေတမ်းမှာထားမယ်အဲ့ဒီပုဂ္ဂိုလ်တွေကဘယင်းနဲ့အတန်းတုံရင်ဖြစ်လာလိမ့်မယ်အဲ့ဒီပုဂ္ဂိုလ်တွေရဲ့အနာမအဲ့ဒီပုဂ္ဂိုလ်တွေအနာမပညာရှိမူဇိမယတေနာပတိမြာဟာအမျိုးအဖြစ်လည်းမြတ်တယ်ပညာအဖြစ်လည်းကြီးရင်တော့ဆွေနာမင်းကြီးနဲ့တူတော့ခြေကတတ်တော်ရှိဘိုးတော်ကြီးတွေအဲတတ်တော်ရှိဘိုးဘိုးကြီးတွေမင်းတိုင်းမင်းအမတ်ကြီးတွေဟာအဲဒီလိုအမျိုးညံ့သောမယူရဲ့ဆန်သောလူတွေရဲ့ခြေရင်းမှာဝတ်ဆင်းပြီးတော့အဲဒီပုဂ္ဂိုလ်ရဲ့အနာမှာခါးသန်းနေရလိမ့်မယ်သူဝနာရာဂခံတေဟိရွှေခြင်းတာမင်းတို့ဒီကာကတ္တကြီးဤပရိဝါဝိတကာလောဝိယကြီးကိုခြံရမီခါးသားရတော့ကာလသက်သောဝိတ္တိဖြစ်ပေလိမ့်မယ်လို့ဘယ်ကဝါဘုံတော်၆ဆုအောင်လန်းလို့ဖြစ်တော်မူသောဘုရားရှင်ကိုယ်တော်မြတ်ကအဝါစာကောင်းကံမသိဖြစ်ကြတော့မူလိုက်ပါပဲတတိဧရတိအဲ့ဒီအဖြေကံလည်းပဲရှင်းပါတယ်ရှင်းလားမရှင်းဘူးလားအေးတပည့်အောင်ဆုံးလို့တဲ့ပုဂ္ဂိုလ်ဟာတတိပြတိနဲ့ပြေသဝံပဲတတိပြတိမရှိဘဲနဲ့အဲ့ဒါကြောက်နေတဲ့မင်းဆိုရင်တို့ကဘယ်သူအကုမလုံးဆိုရင်လူမိုက်တွေကိုပြန်မွေးပြီးတော့သူ့ရဲ့အသက်ရှိတဲ့အနန္တဘာဝတကုအဲ့ဒါတွေကြားမှကြောက်လို့မယူရဲဆန်တော့လူများကိုနားမထားပြီးတော့ချင်းမင်းအစဉ်ဆက်ကရာသူနဲ့ဂုံတိန်နဲ့အမျိုးသားအာရှိတတ်တော်အာရှိကြီးရင်ကုန်တော့တတ်တော်ရှိဘုံဘုံကြီးများအဲမင်းတိုင်းမင်းမိုက်ကြီးများကိုနောက်မှထားပြီးတော့အဲ့ဒီလူမိုက်ကိုစေတန်းတင့်လိုက်ပဲအဲ့ဒါဟာအနာဂတ်ကာလမှာဖြစ်ပါလိမ့်မယ်လို့တရားမြတ်စွာဘုရားဒီအဲ့ဒီမှာအဖြစ်ပေးပါလေ။ဒါကြောင့်မြေတိုင်အဲ့ဒါသူ့အမင်းနဲ့သူ့အဖြစ်တဆုံးဆိုကြည့်စမ်းမှာကြီးငယ်အနာ။ကြီးငယ်အနာ။ခင်းတာမြ။ကြီးငယ်အနာ။ခါသာဝိုင်းနေပါ။ခါသာဝိုင်းနေပါ။ပညာရှိမြ။ပညာရှိမြ။လူမိုက်အား။လူမိုက်အား။ဝတ်သွားနေရပါ။ပညာရှိများလူမိုက်အားဝတ်သွားနေရပါအဲပညာရှိတဲ့ပုဂ္ဂိုလ်ကရှင်နာမင်းကြီးများနဲ့ဥပမာပေးပါလေလူမိုက်ညာကိုတော့မယူရဲဆန်တော့လူမိုက်ညာကိုတော့ဘယင်းကလက်ကမွေးစားတော့မယူရဲဆန်တော့လူမိုက်ညာကိုကတော့ကြီးကနဲ့ဥပမာပေးပြီးတော့ဟောဒီကောသလမင်းကြီးရဲ့ဘယ်နှခုမြောက်အိမ်မဲ့လည်းပြေးသားရဲ့35ခုမြောက်သောအိမ်မဲကိုဘုရားမြတ်စွာဘုရားအဖြစ်ပေးပါတယ်လို့ယခုမဖြစ်သေးဘူးတဲ့အနာဂတ်ကာလမှာဖြစ်မှာတဲ့ဟုတ်ပြီလားအဲဒါကြောင့်ဆိုပါပြင်းတိုင်းအစင်မဲနဲ့ကြီးငယ်ဓမ္မသင်တာများခါရနေရှာပညာတီလပြေဝသူဟာသူယုံအားဝတ်တော်နေရမှာ
အရှင်မဲနဲ့ကြီးမြတ်ဓမ္မသင်္ဒာမြခါတာနေရှာသင်္ဒာမြခါတာနေရှာပညာတိလပြဝန်သူဟာသူယုံအားဝတ်ွားနေရမှာသုခကံလရောက်ရာချိန်ခါယူမိုက်သူများထင်ရှားပေါ်လာသူတို့ဓမ္မခါသာရမှာမြတ်ဘုရားကြံလေတော့တာသုခကံလရောက်ရာချိန်ခါယူမိုက်သူများထင်ရှားပေါ်လာသူတို့ဓမ္မခါသာရမှာမြတ်ဘုရားဖြေကြားလေတော့တာဣဒ္ဓောနိဒာနမိဒေဝယနတိဣဒ္ဓောနိဒာနမိအရိအိမဲ့ဟူသောအကြောင်းကြောင့်လည်းပဲဒေဝတင်ကြီးတေမင်းကြီးမှဘယံပေးသည့်နတ်တိမရှိပါဘူးဒောလသမံကတိမဟာရသမြတ်သောမင်းကြီးဒောလသမံ16ခုမြောက်သောအိမဲ့ကိုကတိပြောကြမှာတို့လိုဘဂဝါဘုန်းတော်ဆောင်စုအောင်လို့သူတော်မူသောဘုရားရှင်ကိုယ်တော်မြတ်ကအဝေါ်စကောင်းစွာမင်းတွင်မိန်ကြားတော်မူလိုက်ပါပေသတည်း16ခုမြောက်သောအိမ်မက်ကိုလည်းပဲသမီးကြီးငါဖျားကိုလျှောက်ပါဦးရမယ်စွာကအဲ့ဒီမှာ16ခုမြောက်အိမ်မက်ကိုမေးပါလေဒီတော့မှကသလမင်းတရားကဗန္ဒီပုံသွင်းကြည့်ပြီးတော့အေလေကေခါရန္တိအဟံပနာအေလေကေကြည့်ပြီးတော့အနုပန္တိတဝမုရုမုရုတိခါတင်တေအတ္တံဗန္ဒီဘုန်းတော်ကြည့်တော်မူသောမြတ်စွာဘုရားပုံပြီဟူရှေ့တုန်းကဆိုလျင်ဒီပင်တော့တသက်တို့သည်အေလေကေစိတ်တို့ကိုခါရန္တိစားကုန်၏ဘုံမိဒီပိနောအေလကေခါရန္တိအဟံပနာအေလကေဒီပိနောအနုပန္တိတဝမုရုမုရုတိခါတိနေအတ္တတံဗန္ဒီဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားပုဗ္ဗေဟောရှေတုန်းကဆိုလို့ရှိရင်ဒီပိနောစသစ်တော်သည်အေလကေစိတ်တော်ကိုခါရန္တိသာကုန်ပါလေအဟံပနာတပိရောကတော့အေလကေစိတ်တော်သည်ဒီပိနောစသစ်တော်ကိုအနုပန္တိတဝလိုက်ကုန်၍မူရူမူရူတိကျွတ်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 မြည်စေကုန်၏ခါရင်တေစာကုန်ဒီတော့ကိုအတ္တနတပိတော်မြင်မဲ့ပါတယ်မြတ်စွာဘုရားလိုအဝါဇံကောင်းစွာမဲ့တဲ့လျောင်းထမ်းလိုက်ပါမေနောတတိဒီအိမ်မက်ဟာနှစ်ပိုင်းခွဲပြီးတော့ကောသလမင်းတရားကမြတ်စွာဘုရားကိုလျှောက်ပါပရမတ်တစ်ပိုင်းကဘုန်းတော်ကြီးတော်မူသောများစွာဗျာတဲ့တပည့်တော်နောက်ဆုံးမြင်မဲ့တဲ့ဟောဒီအိမ်မက်ကနှစ်ကပ်ဖြစ်နေပါလေပရမတ္တကပရမတ္တပိုင်းကတောထဲမှာရှိနေတဲ့တလိဋ္ဌံကြီးရဲ့တဝံဝါကူကဘေးတိုက်ကြီးနိုင်နေရှင်းဗါတယ်လေကြီးတဲ့ပုဂ္ဂိုလ်ကငယ်တဲ့တတ္တဝါကိုဒါနိုင်တယ်ထုံးတန်းရှင်းလာပြီအခုဒီမှာကောသလမင်းတရားမြင်မဲ့တဲ့အိမ်မက်ကအဲ့ဒီလိုမဟုတ်ဘူးဖြစ်နေတယ်။ပုဂ္ဂိုလ်ဟိုရှေ့တုန်းကဆိုရင်ဒီပင်တော့တသစ်တို့ဒီအေလကေစိတ်တို့ကိုခါရင်းဒီစားကုန်တယ်။ရှေ့ကတုန်းကတတိတော့မြင်လဲမြင်မှုတဲ့ကြားလဲကြားမှုတဲ့စိတ်တွေတမင်တွေတရေတွေကြီးတွေကိုသာလေကြားတယ်တသစ်တွေကစားတယ်လို့တတိတော့ဒီလဲတွေ့တယ်။ကြားလဲကြားတယ်အဟံပနာတပိတော်မြင်မဲ့တဲ့အိမ်မက်ကတော့အေလကေစိတ်တို့သည်ဒီပိနောစသစ်တို့ကိုအနုပန္တိတော်လိုက်ကုန်၏။ဟာဘယင်းသားရေရှေ့ကနေစသစ်တွေကြားပြီးပြေးနေပါတော့ဘာမှလေးဘာမှလေးလို့ကြည့်လိုက်တော့နောက်ကလိုက်လာတဲ့အကောင်ကစိတ်တဲ့နောက်ကဘာကောင်လိုက်လို့လဲစိတ်ပါဘုရားစိတ်နဲ့စသစ်ဘယ်သူကအာကြီးလဲဘယ်နဲ့အာကြီးတဲ့ပုဂ္ဂိုလ်ကအာကြီးတဲ့တရဝါကရှင်းကပြေးပြီးတော့အခွန်နေသောစိတ်သာအနုပန္ဒိတဝလိုက်ကုန်၍မူရမူရတိကျွတ်ကျွတ်မြည်စေကုန်၍ခါပင်တိစားကုန်သည်တို့ကိုအတ္တတတပိတော်မြင်မဲ့တယ်
မြတ်စွာဘုရားဒီအိမ်မက်ကလည်းပြောင်းမြန်ကြီးဘုရားဘယ်နဲ့ရှိကနေပြီးတော့အာချီတော်တပစ်ကြီးတွေစံကြီးတွေရဲ့နောက်ကိုအငဲတော့စိတ်ကလိုက်ပြီးတော့မိလဲမိတော့အဲ့ဒီမှာတခါတော့ဖမ်းပြီးတော့ကျွတ်နေပြီးတော့ကြိုက်စားနေတာကိုတပည့်တော်မြင်မဲ့ပါတယ်မြတ်စွာဘုရားနောက်တခါတဆက်ချင်းမြင်မဲ့တဲ့အိမ်မက်ကတော့တထင်းကြီးတတ္တဝကအေလကိဒူရတော်ဝဒိဋ္ဌဝတတိတာသာသပန္တဟုတ်တော်ဝဣလေသနံဘယံပလာရိတ်တော်ကုံမကန္နတိနိပဝိသိတ်တော်နိလိယိတုတတိညေထိုနောက်မှတဗံကုံတော်တတထိုင်လန်ခြင်းကိုဖြစ်စေတတ်ကုံတော်ဝကချက်ပြတို့သည်ဣလေနေစိမ့်တို့ကိုဒူရတော်ဝအဝေးမှတန်ဒိဋ္ဌဝမြင်၍တတိတာကြောင့်ချင်းတို့တတပတရောက်ကုန်သည်ဟုတ်တော်ဖြစ်၍ဣလကနံစိတ်တို့မှဘုရားကြောင့်ချင်းညာ ਉਹ ပလာရိတ်တော်ပြေကုန်၏ကုံမကဟာနာဒီနိကုံမကဟာနာဒီနိတောချုံတို့သို့ပဝိသိတ်တော်ဝင်၍နိလိယိန်သူပုံကုန်၏အေဝုဤသို့အတ္တတံတပိတော်မြင်မဲ့ပါတယ်မြတ်စွာဘုရားလောအဝဇံကောင်းသောမှန်သွဲ့လျောင်းထားလိုက်ပါမေတော်တည်းအဆက်ထဲမြင်မဲ့တဲ့အိမ်မက်ကတော့မြတ်စွာဘုရားတဲ့။ကြားတယ်ကျက်တည်းဟာတော်တဲ့ကနေချောင်းကြည့်တယ်။ဟိုးအဝေးကနေပြီးတော့စိတ်တွေလာလာတွေ့တာနဲ့စိတ်တွေလာလာတွေ့တာနဲ့ပလာရိတ်တော်ပြေးကုန်၍ကုံမကဟနာဒီနိတော်ချုံတို့သို့ပဝိသိတ်တော်ဝင်၍နိလိယိန်သူပုံးကုန်၏တဲ့။တုံတုံညာတော့အတံမလုံခဲနဲ့လေ။စိတ်ကောင်လာတာမြင်တာနဲ့ဘေးတည်းအဲ့ဒီမှာတကားတဲ့အခွန်ဗလအလုံးကြီးကုန်တော့ကြားတဲ့ကျက်တဲ့ကထုံပုတ်တည်တဲ့တိုးဝင်ပြီးတော့ငိမ့်သက်စွာဖြစ်အတံမပေးရဲပဲနဲ့ငိမ့်သက်စွာဖြစ်ထုံပုတ်တည်တဲ့ကိုပုံဝင်သွားတာကိုလည်းပဲတပီးတော့မြင်မဲ့ရပါတယ်များစွာဗျာဣမတာကောဝိပါကောဟာဒီအိမ်မက်ရဲ့အကျိုးဟာလည်းဘယ်လိုပါလဲများစွာဗျာလို့အဝဇံကောင်းသောမဲ့တွေလျောင်းထားလိုက်ပါမေတော်သတည်းကဲဆိုကြည့်ပါစိတ်ကိုမြင်၍ရချင်းသေးကြောက်ရွံ့ပြရပါစိတ်ကိုမြင်၍ရချင်းသေးကြောင်ရည်ပြရပါစိတ်ကိုမြင်၍ရခြင်းသည်